အားလုံးပဲမင်္ဂလာပါရှင်။ဆီယမကြီးမမိုအင်းလျာရေးသားထားတဲ့ညီမလေးကအချစ်ခုကိုကိုယ်တည်းလားလုံချင်းဝတ္ထုရှိကိုအပိုင်းကိုအနေနဲ့ဆက်လက်တင်ဆက်ဖတ်ပြပေးသွားမှာမို့နာတော်တော်စင်ခံစားပေးကြပါအောင်နော်။ညီမလေးကအချစ်ခုကိုကိုယ်တည်းလားအပိုင်းကိုစုမမမင်းနဲ့ရင်ဆိုင်စကားပြောရမည်မှာမောလာသည်စူးရင်ကဇူဝင်လျက်ရှိသည်မမမင်းကတည်ငြိမ်လျက်ရှိသည်ဖေဖေသည်ဒီကိစ္စကိုမမမင်းနဲ့အပြီးအပိုင်းလွှဲထားလိမ့်ပြီလားဘလို့ပဲနေရနေရစူးကသူနဲ့လက်ထပ်ခဲ့ပြီးပြီပဲစူးကနွမ်းလျားစွာဖြင့်ပြောသည်စူးစိတ်ဖြင့်ချင်တော့မရှိပေဒီကိစ္စကစင်ပြက်လျှော်လိုက်ရမည့်ကိစ္စမဟုတ်ဟုစုယုံကြည်သည်သို့သောမောတော့မောနေပြီပင်လဲပင်မှန်းလာပြီဒါတော့လွယ်ပါလေစုရဲ့စုသူနဲ့မတွေ့ဘဲနေလိုက်ရင်ပြီးသွားမှာပဲသူမှလက်ထက်စာချုပ်ရှိနေတာတခုနဲ့အတွင်းနဲ့တော့ပူးနေစရာမလိုပါဘူးမမမြက်ကငွေရှိသူဘာမစိုးလုံးနိုင်သူတို့ဤနေသားမျိုးဖြင့်ပြောလေသည်အမူအရာကလည်းထို့အတိုင်းမရှိနေသည်စုကလက်ထဆာချုပ်အတွက်ပူရာမဟုတ်ဘူးမမမြဲတသက်မှတကားပဲလက်ထမယ်အဲ့ဒါစုဆုံးပြတ်ချက်ပဲစုကခိုင်ခိုင်မမပြောချလိုက်သည်မင်းသတိကိုချီကျူးပါတယ်စုဒါပေမဲ့မမမြတ်တို့ကမင်းအတွက်စေရနာနဲ့တားမြစ်နေရတယ်ဆိုတာကိုတော့ယုံစီချင်တယ်မမမြတ်စေရနာကိုမယုံကြည်ဘူးပဲထားပါတော့စုဖေဖေရဲ့စေရနာကိုမယုံကြည်ဘူးလားစုအကိုရီမောင်တို့ရဲ့စေရနာကိုအလီမထားတော့ဘူးလားကိုကိုစိုးရောကိုကိုတူရမှာတိတ်ဆိတ်စိုးနေကြတယ်စုသူတို့ကတော့စို့အနုနီးနေမရရင်အတင်းအကျပ်တားမြစ်ကြမှာပဲမမမြက်ကညီမချင်းချင်းပြေးလေအောင်ပြောပါမယ်လို့ပြောထားရတယ်မမမြက်ကစို့ကိုမိဘမောင်ဘွားကြီးစေရနာမေတ္တာနဲ့ဂိုင်ပေါင်းနေလေပြီအိုးသူတို့ကတော့ဘာဖြစ်လို့စူးပေါ်ပြန်ပြီးမတက်ညာကြတာလဲသူတို့ကဘာဖြစ်လို့ဒီလောက်တောင်တားမြစ်ချင်နေရတာလဲမမမြတ်မမမြတ်တို့လည်းကိုနှစ်သက်တဲ့အိမ်တော်ပဲကိုကိုရွေးချယ်ခဲ့ကြတာပဲမဟုတ်လားကိုတိုးလည်းတနေ့သူကြိုက်တာကိုသူယူမှာပဲစူးကြမှဘာလို့ကိုချစ်တာကိုယူတာဘာလို့အတင်ဖြတ်နေရတာလဲစုပြောမယ်ဆိုရင်ပြောနိုင်ပါတယ်မမမြတ်တို့လည်းပညာဆုံးငယ်မတိုင်ခင်ယူခဲ့ကြတယ်။ရှင်းလို့ယူခဲ့ကြတယ်။အဲ့ဒါမှန်ပါတယ်။မမမြင့်ရဲ့အမားကပညာသင်တာမပြီးသေးခင်ယူတဲ့အမားပဲရှိတယ်။အချိန်စောသွားတာတခုပဲဆိုစရာရှိတယ်။စုစဉ်းစားပါ။စုကအားလုံးမှားနေပြီ။စုသူ့ကိုရွေးချယ်တာကစမှားနေပြီ။ဘယ်နည်းနဲ့ဖြစ်ဖြစ်မမမြင့်ကတော့သူ့ဘက်ကအကန့်အမားကာကွယ်စရာရှိနေခဲ့ပြန်သည်။ကိုအောင်ခိုင်းလို့လူတယောက်ကိုရွေးချယ်ခဲ့မယ်ဆိုရင်တော့မမဘူးလို့ဆိုလိုတာလားမမမြန်ရေမမမြန်ရုတ်တရက်မျက်နှာပြတ်သွားတော့လဲချက်ချင်းပင်အိန္ဒြေဆဲလိုက်သည်မမမြက်ကမမမြန်ဖြစ်စီခြင်းသူနဲ့မဖြစ်လို့ပြောနေတာမဟုတ်ပါဘူးတကယ်တော့ဒီလိုဖြစ်စီခြင်းတာလဲစုရဲ့အကျိုးအတွက်ပါခုပြောနေတာကစုရဲ့ဘဝတစ်လျှောက်လုံးမှာရင်ဆိုင်ရမယ့်ခွင့်ရေးကိုခုချိန်မှာပြင်လိုက်ရင်ရသည်လို့အချိန်မီပြင်နိုင်အောင်ပြောပြနေရတာပါမမမြတ်အတန်လေးနေနေမာလာသည်ကိုအောင်ခိုင်သည်မမမြတ်တို့နှင့်ဆွေမျိုးမကင်မန်းတော့နောင်မသီရသည်စုအတွက်ကတော့အချိန်မီမီတော့ပါအောင်မမမြတ်အားလုံးကပြီးခဲ့ပါပြီဒီအတိုင်းပဲရှေ့ကိုဆက်ရမှာပဲကောင်းသည်ဖြစ်စေစိုးသည်ဖြစ်စေစုတိုင်းနဲ့စုကံမဲရှိပါစေတော့မမမြတ်စီရနာကိုတော့လေးစားပါတယ်ဒါပေမဲ့ပြန်လေပြုပြင်မှုဆိုတာကတော့မဖြစ်နိုင်တော့ပါဘူးမမမြတ်ရေမမမြတ်သည်စူးကိုလက်လျှော်လိုက်ဟန်ဖြင့်သပြင်းကိုခတ်ဆောင်ဆောင်လေးချသည်တနည်းအားဖြင့်လေစူးအတွက်ဆက်လက်ပင်မမကန်လိုတော့သည့်သဘောပင်ဖြစ်သည်အင်းလေမမမြတ်ဘက်ကတော့ဝတ္တရားကုန်ပါပြီမမမြတ်ကစူးအခန်းလေးကထွက်သွားလေသည်စူးသည့်အိမ်ယာပေါ်မှလှဲချလိုက်ရင်သူတို့ကြားထဲမှမိတို့ပြန်လေယုံထွက်ရမည်ကိုစဉ်းစားနေသည်အင်္ဂါတပံပြန်လည်ထွက်ပြေးခြင်းမျိုးကိုတော့မလုပ်ချင်တော့ဘူးစုကလေးလေးလည်းမဟုတ်တော့ကလေးဆန်သည့်အပြူမှုမျိုးကို
တခါတလဲလဲလှုပ်လို့စိတ်မရှိသူတို့ကလည်းစုကိုခလေးဆန်ဆန်ချုံနှောင်ထားကြခြင်းမဟုတ်စုကိစ္စကိုဖြောင်းဖြက်ထားကြခြင်းသာဖြစ်သည်စုရှိခီကိုအနုနည်းဖြင့်ပိတ်ထားကြခြင်းသာဖြစ်သည်စုအတွက်လှုပ်ပြရမည့်ကိစ္စတွေကိုလုံးဝအဆွေးနွေးမခံကြခြင်းဖြစ်သည်စုနေမင်းနဲ့လက်ထပ်ခဲ့ခြင်းကိုအတိအမတ်မပြုကြခြင်းပင်ဖြစ်သည်စုကတော့သူ့ကိုတနည်းနည်းနဲ့အတိမတ်ပြုလောက်အောင်စုဘက်ကသာချိုးပန်းရတော်မူကိုသိမြင်၍လာလေသည်ယူသိစိတ်ကူးရင်လည်းစုရဲ့အိုင်ရင်ကခက်ညင်ညင်လေးပြောလေသည်စုအိမ်ပြန်ရောက်ပြီးဒုတိယနေ့မှအိုင်ရင်ရောက်လာသည်အိုင်ရင်သည်စုပြန်ရောက်သည်ကိုတည်တည်ချင်းလာခြင်းနေခဲ့သည်သို့သောမမမြက်ကစုကိုတရက်ချပြီးမှတွေ့ခွင့်ပြုခဲ့သည်အိုင်ရင်နဲ့တွေ့တော့စုသည်မငိုချင်တော့ပေစုမှငိုချင်သည့်စိတ်တွေလည်းမရှိတော့ဟုတ်တယ်အိုင်ရင်ကိုစိတ်ကူးရင်ခဲ့တာတော့အမှန်ပဲဒါပေမဲ့ကိုစိတ်ကူးရင်ခဲ့တဲ့အဖြစ်တစ်ခုပဲလို့တော့သဘောမထားနိုင်တော့ဘူးကွယ်စုကသူစိတ်ကိုသူခိုင်းမအောင်ချက်တလဲလဲစူးစားခဲ့သည့်အတိုင်းမဆိုင်မတွမင်းပြောလိုက်လေသည်မဖြစ်စေချင်တာရဖြစ်ခဲ့တော့လဲဖြစ်ပြီးတာကိုအတင်းဖြတ်တာမျိုးတော့လူငယ်ပြီးပြီးမချိုက်ပေသူတို့ဘက်ကချင်ရင်တော့မှန်တာပေါ့ကွာဒါနဲ့ယူရောရောလင်မယားဖြစ်ခဲ့ကြပြီးပြီလားယင်စုကအရေးထဲမှာမေးမမေးတဲ့တော့အိုင်ရင်ကိုရဲရင်ရှက်သွေးလဲဖြာမိသည်ကိုရုမောင်နှမလိုနေခဲ့ကြတာတော့မဟုတ်ဘူးအိုင်ရင်ရဲ့အိုင်ရင်ကလည်းရဲသည်ဒါဆိုလဲကွာမစင်းစားနေစရာလိုလိုလဲဒီလိုပဲဆက်နေပေါ့ဖေဖေကခုတီတီအကြောင်းကိုစကားဆောင်မခံဘူးကွယ်ကိုကလည်းအပြစ်လုပ်ထားတဲ့သူဆိုတော့ကြောက်နေတယ်ကိုတခုခုလုံးမှဖြစ်တော့မယ်ဖီဖီတို့ရှိမှအပြင်းလဲမထွက်သွားခြင်းမူအရင်ကိုကိုကြီးပါနေမင်းစီသွားပြီးသူမိပါရင်းနဲ့ပြန်အပ်ဖို့စီစဉ်မှာလို့အဲ့ဒီခါကျတို့တခါလေးလိုက်သွားတော့မယ်ဟေးဖြစ်ပါမလားယူပေကိုတော့ကိုကြောက်တယ်နော်ခုတောင်ကိုလာတာကြိုက်ရလားမသိဘူးအရင်ကတော့သူတို့ယုံပါတယ်အေးလီကိုကူညီပါမယ်တခုတော့တတိပေးခြင်းနဲ့ကွယ်ယူနေမင်းနဲ့လိုက်နေလို့အဆင်ပြေပါမလားအဲ့ဒါလည်းစဉ်းစားပါအောင်မတက်နိုင်တော့ဘူးအိုင်ရင်ရေဖြစ်သမျှပဲစူပေါ်ဝါကဒီလိုပဲဖန်နေခဲ့ပြီပဲဒါဆိုရင်လည်းပြီးတာပဲကွာအိုင်ရင်ပြန်သွားတော့ဆိုသည်နှစ်ဖူးပေါ်လက်တင်ရင်ချမ်းရည်သည်ယခုအချိန်ထိတော့နေမင်းသည်စူကိုမျှော်လင့်ချက်ဖြင့်စောင့်ဆိုင်နေစေဖြစ်ပေမည်သို့မဟုတ်နေမင်းတို့ဘက်ကလူကြီးတွေမင်္ဂလာကိစ္စကိုဘာကြောင့်ကန့်လန့်မလာကြသလဲနေမင်းကအစူကိုမေးသွားပြီလားနေမင်းဒီမင်းကလေးတယောက်ကိုလက်ထပ်ပြီးမေးထားလောက်အောင်တော့ရိုင်းဆိုင်နေပြီမဟုတ်ဟုယုံကြည်လေသည်စုအနေနဲ့တော့နေမင်းထံတွင်အနေငယ်ပြီးတော့သူ့ဘဝကိုပြီးပုံကားချကအသိပြန်စားလို့ဒီစိတ်မရှိတော့ပေပြန်လဲစဉ်းစားတော့လေသူနေမင်းကိုချစ်နေသည်ဆိုတာပုံမသိကြလားသည်ကိုကိုကိုဆွဲလန်းရခြင်းသည်စိတ်ညွတ်ခြင်းယဉ်မှုခြင်းသာဖြစ်၍နေမင်းကိုတော့လူကောင်းသူကောင်းဖြစ်စေခြင်းသည့်စေရနာနှင့်သူချစ်သည်နေမင်းကသူ့ကိုဇွတ်တရအနိုင်ယူခဲ့ပုံတွေကိုတွေးကသူ့ตาရနေခဲ့မိသည်ကိုပြန်လေတတိယသည်စုခံနေသူជីជីမေဝင်လာသည်မမမြင့်နှင့်ជីជីမေသည်စုကိုတယောက်တလဲဆောင်ကြီးကဖြောင်းဖြားနာချခြင်းတာဝန်ကိုယူထားကြဟန်တူလေသည်အရင်ပြန်သွားပြီလားစုစုသည်ဂရင်ပေါ်မှာလဲလျောင်းနေသည်စုသည်မြောင်းစွာလဲပိန်ချုံသွားခဲ့ပြီးညူမောင်နေသောမျက်လုံးများသည်လဲရှော့လက်တောက်ပါခြင်းမရှိတော့မိကိုကိုအကျဉ်းချကအခန်းထဲမှာအောင်းနေခဲ့ရသည့်အတွေ့လူသားတယောက်၏ပျော်ရွှင်မှုစုသည်မှလဲစိတ်သွင်းခဲ့ရပြီးကြည်ကြီးမေကစုဂရင်ပေါ်တွင်ထိုင်လိုက်သည်အရင်စုရဲ့ကလေးမလေးဟာလူကားခက်ဆန်ဆန်နေတာထိုင်တတ်ပေမဲ့စင်စားတွေ့ခေါ်တာတော့သမိထက်သားတယ်လက်တွေ့ကြတယ်တကယ်တော့ဒီအရွယ်ဟာအဲ့ဒီလိုအားနဲ့မန်နဲ့ဘဝတူတရာတူတဲ့ကြောင်းကိုရှာဖွေစူးစမ်းနေတဲ့အရွယ်ပဲကွယ်စုဟာအဲ့ဒီလိုမာနာမျိုးမရှိခဲ့လို့စောစောဆီဆီအခုလိုစိတ်ဆင်းရဲရကိုဆင်းရဲဖြစ်နေရတာပဲစုအတွက်အားလုံးလည်းစိတ်ဆင်းရဲကြရတယ်ကြည်ကြီးမေဤစကားများကတော့မမမြတ်ထက်လက်ခံနိုင်ပွဲရအမှန်တရားများပင်ဖြစ်၏သို့တော်ထို့အမှန်တရားများကိုစုက
ရခုခမိတို့လင်အတုံးချရပါရောမင်းနီစူတာထပ်ပြီးစိတ်မစင်ရဲစေခြင်းရင်ជីជីမေတို့စုကိစ္စကိုဆောင်ရွက်ပေးတယ်မာရင်ជីជីမေရဲ့ជីជីမေဟာသပင်းကိုသာတွင်တွင်ချနေသည်သမီးဘွားတစ်ယောက်လုံးစိတ်စင်ရဲမှဆိုးလို့တည်တင်းကအစင်ရဲမှုကိုလက်ပိုက်ချိနေကြရတာပေါ့ကွယ်စူအတွက်တည်တင်းကမဖြစ်နိုင်တော့ပါဘူးជីជីမေစူကဒီအပြစ်ကိုတသက်လုံးမပြောင်းနိုင်မယ်လို့ထင်လို့လားစူငေသေးတယ်စုလုံးခဲ့သမ ्या ကိုစုခါစီခံပြရသေးတော့ជីជីမင်းရဲ့တမိစုជីជីမင်းလည်းအေးအေးဆေးဆေးရိတ်တာမှပဲနေချင်ပါပြီကွယ်ခေါင်းမမာပါနဲ့စုဖေဖေကမိသားစုတွေလာရှိုးကိုအလဲသွားကြဖို့စီစဉ်နေတယ်ဟိုမှာတမိစိတ်ပြေလက်ပြောက်နေပေါ့ကြားတော့လည်းအနေထိုင်သွားမှာပါအိုးစုမလိုက်နိုင်ဘူးជីជីမင်းအဲ့လိုဆိုစုဒီအိမ်မောကဆင်းသွားမယ်စုတို့ကိစ္စကိုအေးအေးဆေးဆေးဆောင်ရပြီမယ်ဆိုလို့စုပြန်လိုက်လာခဲ့တာ။ကောင်းချင်းကမစေးပဲစံချန်းကစီးနေလို့ဖြစ်ပါမလားသမီးရဲ့။စုငိုင်းကြသွားသည်။နေမင်းပါကြောင့်သူတန်းဆက်သွဲဖို့မကြိုးစားခဲ့လေသနည်း။သို့သောစု၏ယုံကြည်မှုတွေပြည့်ပြည့်မသွားသေးပါ။ဘာကိုပဲဖြစ်ဖြစ်နေမင်းနဲ့တွေ့ပြီးမှသာဆုံးဖြတ်လို့သည်။ထို့ညရင်စုမျောလင်းသောနေမင်းရောက်လာခဲ့သည်။နေမင်းသည်အေးအေးဆေးဆေးရောက်လာကြတော့မဟုတ်စုကဖေဖေနဲ့အေးအေးဆေးဆေးဆွေးနွေးတော့မီဟုအာယူနေစဉ်နေမင်းအတန်ကိုကြားရသည်နေမင်းအတန်သည်တိတ်ဆိတ်သောညရံမှာပေါ်ထွက်ခဲ့ခြင်းဖြစ်သည်အင်းရှိလမ်းမှစူရို၏ချန်ပြင်ပက်စီမှကုန်းကုန်းပြီးအော်နေသောနေမင်းအတန်ကိုစုကအိယာရဲမှနေ၍ထိတ်လန့်တုံလုံးစွာကြားလိုက်ရသည်ဟေးဂုံကြီးရှင်တထေသမီးမတ်ရွှေစုရဲ့ဒီမဲခမည်းရဲ့ယောက်ျားနေမင်းလေဗျဟိုတနေ့ကမှနှစ်ဦးသဘောတူလက်ထပ်ထိန်များခဲ့တဲ့ခမားရဲ့ယောက်ျားလေးစင်ခဲ့စမ်းပါဗျာခုတော့တန်ကုန်ချခုနှစ်ထက်နဲ့အုပ်ထားလို့မိကြီးအောင်ဆောင်းနေတာလားနေမီအတန်သည်တလောကလုံးမင်းစူညံနေသည်တို့ရှိတော်သည်အိုးဆူရှက်လိုက်တာဘယ်လိုလုပ်လိုက်တာလဲမောင်ရင်တကယ်ဆိုစူးနဲ့တွေ့ဆုံဆွေးနွေးဖို့တင်ပါလေရခုလို့အရှက်တကွက်အကျိုးနဲ့ဖြစ်အောင်လုပ်တာတော့လွန်လွန်လာသည်ဘလို့လဲစုရဲ့စုလူရိုင်းဆိုင်လိုက်တာဟိုမှာကိုကိုဆုံးနဲ့ကိုတိုးတော့တားလို့မရဘူးဆင်းသွားကြပြီဒုက္ခတော့ဖြစ်ကုန်ကြတော့မမမမြက်ကစုခံနေသူအပြေးအလွာဝင်းလာဟာပြောသည်စုအိမ်အောက်သို့အပြေးအလွာဆင်းလာခဲ့ရ၏အောက်မှာညီကိုနှစ်ယောက်ကိုပြပီကဖြောင်းပြတားစီနေသည်လူမိုက်နဲ့ပြန်ပြီးမမိုက်ချင်ကြပါနဲ့လို့ဆိုနေဖေဖေပြောတာနားထောင်ကြစမ်းစုကသူတို့နားတို့ပြေးသွားမိသည်ကိုကိုမသွားမနဲ့စုသွားလိုက်ပါမယ်စုသွားပြောပါမယ်တမီးမသွားနဲ့ဖေဖေကစုကိုလန့်အော်သည်အင်းရှိကလည်းနေမင်းအတန်ကိုကြားနေရသည်ရခင်ကတော့မကြေတော့တယောက်ယောက်ကဒါစီထားပုံရသည်အလုံးပထွေးဖြစ်နေသည်ဒီကောင်မကိုတနေရပို့ခြင်းလဲမြ мян ပို့ပြက်တက်ပြစ်ခြင်းလဲတက်ပြစ်လိုက်ပြပြီအရှက်ခွဲတဲ့ကောင်မကိုတိုးကအော်သည်နင်ငါ့ဟုတ်ဒီလိုမပြောနဲ့ကိုတိုးနင်ဒီလိုပြောစရာမလိုငါ့ဟာငါသွားမယ်ကိုတိုးသည်ဒီလိုရင်းရင်းတည်တည်တခါမှမပြောဘူး၍စူကနာချီဝန်းနေသည်မမမြက်ကညီကိုနှစ်ယောက်ကိုဆွဲထားပြီးဖီဖီကစူကိုတားဆီးနေပြန်သည်တမီတမီမသွားပါနဲ့ဖေဖေတို့တစ်ချက်ကနှစ်ချက်မပြပြစီနဲ့သမီးရဲ့ဖေဖေကြီးကွဲသောအတန်ကိုကြားရတော့စုချီလန်းများတုန်နေသွားမိသည်နေမင်းအတန်လေးတစတစပျောက်ကွဲသွားသည်စုသည်မျက်နှာဟုလဝါနှင့်အုတ်ခါငိုကျွင်းအပေါ်တက်သို့ပြေးတက်လာခဲ့သည်ဒီလိုသာလာလာပြီးနှောက်ရှင်းနေတော့ခက်တယ်စုရဲ့ညီကိုရင်းနဲ့ဒုတ်တပြက်ဓာတ်တပြက်ဖြစ်ကုန်ကြရင်လဲလူကြားလို့မတော်ဘူးသူနဲ့ဝီယာမှာရှောင်းနေရင်ကောင်းလိမ့်မယ်โอ้มัมม่าเย่สู้เตี่ยวแทนสรรษาบะยาซีสู้เตี่ยวแทนหนีบะยาซีเนาะสู้น้าเร่มาတော့นิมิออหิตันก็ตะสี6ตะโลเจหลองซองออมีหนีดินิมิบาผิดหนีบีเลยบาผิดลุดิโลลุย่าราเลยมองเย่มองหูตะโลกาลงก็หลูซูลุตะแมณีราโกตะเตลาถูปะณีราล่ะนิมิเนี่ยควยยาบีทีหนองเลยตะญามาไอ้ไม่เปียวเกโอ้ဘဝမှာตายရခြင်းဆိုတာလေမ
မရှိတော့ပါကလား။နောက်နေ့မှအိုင်ရင်ရောက်လာသည်သူသည့်အိမ်ရဲထဲမှခွေခွေလေးဖြစ်နေပြီ။အိုင်ရင်ကစုပခုံးကိုတာတာလေးဆွဲကခေါ်သည်။အိုင်ရင်ရဲ့စုတည်ခြင်းလိုက်တာနော်။မင်းသူနဲ့တွေ့ခဲ့ရလားယင်။တူတူကိုလာတာလူကြီးတွေကတိတ်တင်ကားပုံမရဘူးကွာ။ညာကတန်တွေကိုလည်းကိုကြားတယ်။စုတော့ရှက်တာနဲ့ဒီမှာပဲအိုင်ရင်ရဲ့မင်းသူနဲ့မတွေ့ခဲ့ဘူးလားပြောစမ်းမအောင်တွေ့ခဲ့ပါတယ်ရော့နောက်မှဖက်အိုင်ရင်ကစာရင်းတရွက်ကိုစုလက်ထဲသို့ထိုးထည့်ပြီးတခြားစကားများကိုလွှဲပြောင်းပြောနေလိုက်သည်ကြည်ကြီးမိဝင်လာတဲ့ကြား၍စုကစာရွက်ကိုမှုရအောင်ထဲသို့ထိုးထည့်လိုက်ရသည်အော်လက်ထည့်ပြီးတဲ့ကမွန်တဲ့စာကိုရည်စားလာလို့ကိုဖက်ရအောင်မှာပါလားမောင်ပါရီရေးထားလဲသိချင်လာသည်သမီးအိုင်ရင်သမီးတင်နေခြင်းကိုကြည့်ပြောပါအောင်ကွယ်ရှမ်းပြည်နယ်ကိုစိတ်ပြေလက်ပြောက်ခေါ်နေတာမရဘူးကွယ်ကြည်ကြီးမိကအိုင်ရင်ကိုတိုင်တယ်သည်အိုင်ရင်ကအိမ်သူမပြတ်ဟန်ဆောင်ရင်ဟုတ်တယ်အိုင်ရင်လက်ထာပဲပြောနေတာအလိုက်တင်ပြန်ပြောနေလေသည်ကြည်ကြီးမိကစူကိုရန်ကုန်မှရှောင်းနေဖို့နားချနေပြန်သည်စူကစာကိုဖတ်ဖို့သာစိတ်ဆောနေသည်စူကတဖြည်းဖြည်းတော့စိတ်ပြေသွားမှာပါကြည်ကြီးမိအိုင်ရင်ကရောနေပြန်သည်အရင်ကစုကိုမျက်စိမိတ်ပြပြီးကြည်ကြီးမိကိုစကားရောပေါ်ရောနဲ့ခေါ်ထုတ်သွားသည်မောင်စာကိုခိုးချောင်းခိုးဝဲဖမ်းရသည်မောင်အချစ်စုမောင်တူတူနဲ့လူရင်းကိုပဲရေးလိုက်တယ်မောင်တို့ဘက်ကစုတို့မိဘများနဲ့တွေ့ဆုံမှုအချိန်ချင်းကြိုးစားတော့လဲမအောင်မြင်ခဲ့ပါခုလောက်ဆိုရင်စုနားလဲပြီးဟုတ်တယ်မာသည်မောင်ဘက်ကလည်းနောက်မဆုံးနိုင်တော့ဘူးစုမောင်စီမဖြစ်ဖြစ်အောင်ပြန်လာခဲ့ပါဒီလိုမှမဟုတ်ရင်တော့စုစီကိုမောင်ရတဲ့အနေနဲ့လာခဲ့မယ်မောင်ဟုတ်ကဲ့ပါရှင်ညီမလေးကအချစ်ကိုကိုကွယ်တယ်လားလုံချင်းဝတ္ထုရှိကိုအပိုင်းကိုအနေနဲ့ဇလက်ဖက်ပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်နောက်ဆက်ပြီးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်နော်အားလုံးလည်းဘေးကင်းလို့ကြံပါကြပါစေရှင်